နယူးတိုက်ပွဲဝင်နိုင်ဂျင်ဟောင်ပကြီးပညာရှင်ဖြစ်တဲ့ဆော့ဟန်ရွေဦးရဲ့တကူရောပကြီးပြပွဲတစ်ခုကိုတော့ထိုင်းမြန်မာနယ်စပ်မဲဆောင်မြို့မှာဖေဖော်ဝါရီလ27ရက်နေ့ကပြုလုပ်ခဲ့ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ ဟုတ်ကဲ့ပါဆီယာမဆောဟန်ရွေဦးရဲ့မွေးနေ့နဲ့တိုက်ဆိုင်ပြီးပကြီးပြပွဲကိုပြုလုပ်ခဲ့သလိုပကြီးကားရောင်းရငွေတွေကိုလည်းရွေဦးတော်လိုင်းရင်းနဲ့စစ်ချောင်းပြည်သူတွေကိုလူဒန်းသွားမှာဖြစ်ပါတယ်။ ပကြီးကားပေါင်း20လောက်ပြတ်တာထားပြီးပကြီးကားတကားကိုမြန်မာကျပ်ငွေတသိန်းနီးပါးနဲ့ညီမျှတဲ့ထိုင်းဘတ်1000နှုန်းစီနဲ့ရောင်းချသွားမှာပါ။ဆော့ဟန်ရွေဦးဟာပြီးခဲ့တဲ့စက်တင်ဘာလကလည်းမဲဆောက်မြို့မှာပကြီးပြပွဲတစ်ခုပြုလုပ်ခဲ့ပြီးရောင်းရငွေတွေကိုရွေဦးတော်လိုင်းရဲ့အတွက်လူဒန်းခဲ့ပါသေးတယ်ခင်ဗျာ။ကျွန်တော်မောင်တူးပါ